อ่าอฉิยาတော့အရင်တော့ကတော့အချက်ကိုကိုယ်ကိုယ်ပဲပေါ့เนาะအဲ့ဟာအဲ့ချိန်မှာအဲ့လည်းပါပါတဲ့အချက်ကိုကိုယ်ကိုယ်ကိုယ်သူပေါ့အရင်ဟိုအားထားမထားအာနုပညာလို့ဆိုလဲအဲ့ဒါလည်းမန္တလေးတဲ့အချိန်တွေမှာလည်းဒါအချက်ကိုကိုယ်ကိုယ်ပဲပေါ့ဒါမဲ့တကယ်လက်တွေ့မှာတိလာကြတော့အချက်ဆိုတာဟိုအဲ့လောက်ထိအချိန်ပေးပြီးတော့ကိုယ်ကိုယ်ရမယ်အရာတခုမဟုတ်ဘူးဆိုတာတိလာအချိန်တော့လည်း
ဟိုကိုတနေရာတွေရနေပြီအဲ့အချိန်မှာဒါကြီးကိုတော့ပြောမကိုးကွယ်ချင်တော့အဲ့အဲ့ဒါနဲ့ပဲဟိုပုံမှန်လေးပဲဟိုချစ်လို့ရတဲ့ဟာမျိုးချစ်လိုက်တယ်အရင်တော့လည်းစိတ်ကိုနှိပ်ပြီးတော့ဟိုတလုံးတစ်ခဲရဒါမှဒါအလိုမျိုးမဖြစ်တော့ဘူးဟုတ်အဲ့ဒါအသေးကွယ်ကွယ်ဘူးလားအသေးကွယ်ကွယ်ဘူးလားဆိုတော့အသေးရတော့လူတိုင်းကွယ်ဘူးတာပေါ့ကွယ်ဘူးတာပေါ့အခုရမကျော်အချစ်ကိုရဘယ်လိုမျိုးလဲအိဗတ်ဘယ်လိုဖွင့်ချင်လဲအခုလက်ရှိအနေနဲ့တော့ဒီမှာကြာလက်ရှိရှင်ဒါအရင်ချင်းချက်သွားလို့ဖြစ်မယ်အချစ်ကိုတော့ဘလုံးကဒိဗယ်ဖွင့်ချင်အချစ်ဆိုတာကိုတိတ်မသိတော့ဘူးအဲ့လိုအသက်လက်ကြီးလာပါတော့အသက်ကြီးလာရဲ့အနောက်ပိုင်းမှာငငယ်တုန်းကအချစ်ကိုကိုးကွယ်တယ်ကိုးကွယ်တာမှယူယူမူမူကိုးကွယ်ခဲ့တာအဲဒါပေမဲ့တကယ်တမ်းကျတော့အချစ်ကကိုယ်ဟိုဘယ်လိုပြောမလဲဘဝပြည့်စည်တာအာပြီးတော့ကိုယ့်ရဲ့ရှည်တလန်းတွေကိုပိတ်စည်တာပေါ့နော်အဲ့လိုမျိုးဖြစ်တာဖြစ်တဲ့အတွက်နောက်ပိုင်းမှာသိသွားတယ်နောက်ပိုင်းမှာကိုအချစ်ကိုမကိုးကွယ်တော့ဘူး။ဘာကိုကိုးကွယ်လဲဆိုတော့ဒီကိုရဲ့ကိုမြန်နိုးတဲ့အလုပ်တွေကိုပဲကိုးကွယ်လဲကိုမိဘကိုပဲပြန်ပြီးတော့ကြည့်ပြီးတော့လဲဟုတ်။အဲ့ဆိုရင်ကိုသတ်မှတ်ထားတဲ့စံနှုန်းရှိလား။ကိုအချစ်တခုပေါ့။ကိုရွေးချယ်မယ်လို့ပေါ့။ရွေးချယ်မယ်လို့ဆိုရင်တော့ဆောင်းကပြောမယ်ဆိုရင်လေဆောင်းနဲ့စိုးတယ်။ပြီးတော့အရန်လဲခုခုကပြောအချစ်ကိုအရန်ကိုးကွယ်တော့အရန်လဲတက်တက်လို့ဖြစ်တယ်ပေါ့နော်။လူတက်ကိုချစ်ပြီဆိုရင်အာသူ့မျက်နှာတစ်ချက်โอ้ปิ้งไล่ตาซะบาโลปิ้งน่ะแหละกั่วติเอบาโลซะอะยันฉิดตาอ๋อสิกี้หนิปิ๊ดอ๋อสิกี้หนิปิ๊ดบัวตะคูโลหนิปิ๊ดฉิดตาเปิ๊ดเปียงเองแหละบาโลปิ้งเล่นติเลยตูตะคูคูกั่วญัณน่ะเลยโลริถ่ายเนนาวะเวงาตูบาโลถ่ายเนเลยสรอกกั่วจี้อ๋อเล่นติเลยตูปะซัดตะคุนห่าไล่ตาเนี่ยสาจองยีไล่ตาเนี่ยไอ้สาจองมามุติปิ๊ดอ๋ออกงลงติเลยไอ้มาตะเผ็ดลูอ่ะยันโหม้นจัดตัวติมาไอ้หม้นจัดแต่ทางอ่ะตูแลวะงาโหลลุกขึ้นไปบ่ารอต๊อกแม่มาไอ้โหลမျိုးนี่ผิดล่ะอ๋อไอ้โหลမျိုးสรอกโหบลูมะบ่าญัณน่ะเลยไอ้โหลลูริโหไอ้โหลမျိုးချစ်ရမှာအားနာလာတစ်ဖက်လည်းပူလောင်တယ်ကိုလည်းပူလောင်တယ်ကိုလည်းတောက်လျှောက်ပူလောင်တာပူလောင်တော့မှအပူသိမ်းကြနာမယ်အဲ့လိုပူလောင်တာအဲ့တစ်ခစ်တစ်ခါတော့မှာပေါ့ဆောင်းနေအခုအဲ့ဆိုလက်ရှိမှာအချစ်ကိုဘယ်လိုဆန်နှုန်းနဲ့ရွေးမလဲပြန်နောက်တစ်ခုကလေဘယ်လိုပုံစံမျိုးလေးတွေ့ခဲ့မလဲပေါ့တွေ့ခဲ့ရင်ဘယ်လိုချက်ကြုံမလဲအဲခုနပြောလို့ပေါ့ဆောင်းကအရန်ချစ်တော့ဟိုဘယ်လိုရမလဲတစ်ဖက်လူအခုချိန်ချစ်ရင်လဲလေတစ်ဖက်လူကပူလောင်မှာပဲအဲ့ဒါကိုတွေ့ပြီးတော့ကိုကရည်စားသိမ်းထားရတော့အဲဒါမှမဟုတ်ကိုချစ်တဲ့သူတွေရဲ့မြစ်တာကိုတော့ခံယူပါတယ်ချစ်ကြည့်ရမယ်ပေါ့အရန်ချစ်ကြည့်တာပေါ့အဲ့မှကိုမမဟုတ်ပါဘူးတော်တော်များများပါပဲအဲ့လိုအချစ်ကြည့်တယ်အချစ်ကြည့်တာမှလေတက်တက်လောက်ွာဒီလူတက်ဟိုဟိုခဏလေးမျိုးလုံးရှိရနေပြီးတော့နိုင်ဝတ်တနိုင်တော့ပြောက်သွားတယ်မှာဘာလုံးနေရလဲဘာဖြစ်နေရလဲဘာလဲလားပေါင်းများစွာနဲ့တန်တရားတွေများစွာနဲ့ကိုယ့်ကိုပူလောင်လိုက်တာတော်တော်ပျက်စီးနိုင်တော်တနာဖို့ကောင်းတယ်တချို့တွေအဲ့လိုအချစ်ကြည့်တာကိုလည်းကြိုက်တာမျိုးရှိရပေါ့လေကိုကိုနိုင်ရောအဲ့လိုမျိုးအချင်းနဲ့ပဲဒီလိုကိုနဲ့ပက်ကြီးတာငဲတာဘယ်အောင်မျိုးကိုကြိုက်လဲအခုနောက်ပိုင်းတော့ကြီးတာပဲကြိုက်တယ်ဘာလို့ဆိုတော့ကိုကလည်းနည်းနည်းဆိုးတော့ကိုကို control လုပ်နိုင်မဲ့သူပေါ့နော်အဲ့လိုလူမျိုးပို့ပြီးတော့ရွေးချယ်ဖြစ်တယ်ပေါ့အဲနောက်ပြောကြတော့ဟိုခုနပြောလို့ကိုရေအားထဲမှာကိုပင်ပန်းခဲ့ပြီးသွားပြီကွာအဲတော့အနည်းဆုံးတော့ဟိုကိုမောပန်းနေတဲ့အချိန်မှာအနာယူနိုင်မဲ့သူမျိုးပေါ့နော်သူမျက်နှာကိုမြင်နိုင်တဲ့အေးချမ်းသွားမဲ့လူမျိုးလုံခြုံမှုပေးမဲ့သူမျိုးအဲ့လိုလူမျိုးပဲဆောင်းကအဲချစ်သူဖြစ်ထားတော့လေဟုတ်အပြည့်တဲ့ပိတ်တဲ့စကားမဆန်ဘူးဟုတ်ကဲ့ပါဒါဟောဆောင်းဒီ25ရက်နေ့မှာဆောင်းရဲ့ရုပ်ရှင်ကားကြီးပေါ့နော်ယုံတင်ပါမယ်အဲ့ကြရင်လည်းအားပေးပါအောင်လိုအပ်ချက်တွေလည်းပြပြပေးပါအောင်ဟိုဘယ်လိုပြောမလဲအများကြီးတော့ဟိုတက်နိုင်တော့လို့စူးစမ်းထားပါတယ်အများကြီးပေါ့နော်အဲ့ဒီအတွက်ဟိုအားပေးကြပါလို့ဆောင်းပြောချင်ပါတယ်ဟုတ်